အလုံးမမင်္ဂလာပါဗျကျွန်တော်ကတော့လူငယ်ရဲ့ better version ဖြစ်ဖို့အတွက်နေ့စဉ်မျှော်ပေးနေမှာရွေးဖြစ်ပါတယ်ကျွန်တော်ဒီနေ့မှာဘာညာပြောပြချင်လဲဆိုတော့ကျွန်တော်တွေဒီ subscribe လုပ်နေလူငယ်တွေအတွက်နော် sharing လုပ်ပေးခြင်းနဲ့အဲ့ဒါဘာလို့ဆိုတော့ကျွန်တော်တွေ9ချက်ပေါ့နော် subscribe လုပ်တဲ့ချိန်ညာရင်လူငယ်အများစုမှားတဲ့မှားရင်ကျွန်တော်လူငယ်ဟိုလမ်းမကြီးစောင့်နေပေါ့နော်ဥပမာကျွန်တော်ဆိုရင်လည်းအဓိကဟို subscribe ပဲလုပ်ဖြစ်တယ်ပေါ့နော်ဟိုအကြောင်းတွေတက်တယ်သွားတယ်ဆိုတာထက်ပေါ့နော် goal run ကျွန်တော်ကလည်းအဲ့လိုအပြင်ထွက်တာအရင်မကြိုက်တဲ့အတွက်ပါ subscribe ပြီးပို့ပြီးတော့လုတ်ဖြစ်တယ်ပေါ့เนาะအဲ့တော့ကျွန်တော်လုတ်နေတဲ့အချက်လေးနဲ့ကျွန်တော် Google ကနေ research လုပ်ထားတဲ့အကြောင်းအရာလေးနဲ့ပြန်ပြီးတော့ပေါင်းပြီးတော့ကျွန်တော်ပြန်ပြီးတော့ sharing လုပ်ပေးမှာပေါ့เนาะခုနှစ်ချက်အဲ့လေးကိုကျွန်တော်ဒီနေ့ပြောပြပြဖြစ်တယ်ဒါပေမဲ့ဒီချက်ကကြောက်ပါလို့ဆိုကိုဘာကြောင့်လုတ်တာလဲဆိုကိုတိတိကျကျသိအောင်လုတ်ပေါ့เนาะဥပမာကိုအင်္ဂလိပ်စာလေ့လာတယ်ဟာဘာကြောင့်လေ့လာလဲဆိုရင်ဒီတားမှကျွန်တော်ရဲ့ကိုတိတိကျကျသိရမယ်ဥပမာကိုကအင်္ဂလိပ်စာလေ့လာတယ်လေ့လာရုံပဲမဟုတ်ဘူးကိုဘာကြောင့်လေ့လာလဲဆိုကိုသိအောင်လုပ်ရမယ်ဥပမာအင်္ဂလိပ်စာလေ့လာခြင်းနဲ့ဥပမာတခြားသူတွေကြောင့်ကျွန်တော်ဘာလို့အင်္ဂလိပ်စာတက်တာမြင်တာဆိုသူတို့မှတိတိကျကျ Google ရှိဥမာနိုင်ငံခြားသွားမဲ့သူဆိုရင်သူတို့မှနိုင်ငံခြားရောက်အောင်သွားမယ်ဆိုရင် Google ရှိဥမာဂျပန်စာဒီတိုင်းတင်တာတဲ့ကိုကဂျပန်သွားမယ်ဆိုရင် visa ကိုရှောက်လိုက်ပြီးသာမွေးဖြေတော့မယ်အဲ့လိုမျိုးတိတိကျကျ Google တခုလောက်လိုက်တာနဲ့ဘာလဲဆိုကိုကတွန်းအပ်တခုရှိရဲ့ motivation ပို့ပြီးဖြစ်တယ်အဲ့ရှာဘာလဲဆိုကိုကလှုပ်ဖြစ်တယ်အဲ့တော့ဘာလဲဆိုကျွန်တော်စာလေ့လာလို့အမှားဆိုတာဘာလဲဆို Google မရှိရတိတိကျပန်းနိုင်မရှိရကျွန်တော်ရဲ့အလကားပြောရထင်တယ်အမှန်တကယ်မဟုတ်ဘူးပေါ့နော်ကျွန်တော်ရဲ့ဘာလဲဆိုတိတိကျကျပန်းနိုင်မရှိဘူးဆိုကျွန်တော်လေ့လာဘယ်တော့မှမသိရအောင်ဥမာသူများပြောလို့လေ့လာရဆိုတော့ကိုကိုရန်တကယ်လိုချင်ပြီးတော့ကိုရန်တကယ်လိုချင်နေတော့ကိုရန်တကယ်ရောက်ချင်တယ်ပန်းနိုင်မလို့ကျွန်တော်လေ့လာဆိုဒီကီးကပို့ပြီးရောက်တယ်လို့မြင်မြန်လေးရောက်တယ်မြင်မြန်သွတ်သွတ်နဲ့လေးရောက်တယ်ဒါကြောင့်ကျွန်တော်တွေကဒီကိုကိုတေချာသိအောင်လုပ်ကျွန်တော်ဘာကြောင့်လေ့လာလဲဆိုတော့ဟွားရံကောင်းကောင်းသိရအောင်ဟွားရံကောင်းကောင်းသိပြီဆိုရင်ကျွန်တော်နောက်ပိုင်းမှာပေါင်းနေတာပို့ပြီးအစင်ပြလာလိမ့်မယ်ကိုကတည်းကပို့ပြီးအစင်ပြလာလိမ့်မယ်ပေါ့နော်ဥပမာကိုကဘာကြောင့်လေ့လာလဲဆိုတော့သိပြီပေါ့အဲ့ဒီကဘာလဲဆိုတော့ဘယ်လိုလုပ်ရမလဲဆိုရင်နီးလန်းလေးသိလာမျိုးပြောတာပေါ့နော်အဲ့ဒါကကျွန်တော်တွေဒီဂျေမရိုးပြောခဲ့တဲ့စကားပေါ့နော်ဒီဘက်တီချက်ကကျတော့ go တီးအောင်နော်နောက်တစ်ခါကျတော့ list go and the prioritize down ပေါ့နော်ကျွန်တော်ရဲ့ဘာလဲဆိုတော့ဒီ go ကတခုတီးပြီအဲ့ go တီးပြီဆိုရင်ဘာလဲဆိုတော့ priority ထပ်ပြီးခွဲဖို့လိုတယ်ဥမာဘယ်ဟာအရေးပါတယ်ဒီဟာဘယ်ဟာအရေးမပါဘူးဒီဒီဟာလုပ်ရင်ဒီဟာဖြစ်တယ်ဆိုတီးတီးချက် go တွေတတ်မှတ်ဖို့လိုတယ်ပေါ့နော် priority လေးထားဖို့လိုတယ်မဟုတ်ဘူးကွာ go ရေးတာချလိုက်တယ်ဘယ်ဟာအရေးပါလဲဘယ်ဟာအရေးမပါဘူးလဲဒီချာ priority မခွဲထားလို့ဆိုမသိတာဥမာကွာလေကိုက go ဒီမှာ go တွေအများကြီးချရေးလိုက်တယ်၁၀ဦး၁၅ဦးလောက်ရှိတယ်ကို go ကအဲ့ဒီဥစားငါတို့ကကိုကအကုန်လုံးလိတပြိုင်နဲ့လိလာမယ်ဘယ်လိုမှဖြစ်နာကိုကဘယ်ဟာဥသာပေးမလဲဘယ်ဟာကိုပထမဦးဆုံးအနေနဲ့စပြီးတော့လိလာမလဲဆိုပြီးတော့ priority first priority second priority third priority ဆိုပြီးတော့အဲ့လိုမျိုး priority လေးအသေးချာခွဲလိုက်ဆိုရင်ပို့ပြီးတော့ကိုတိတိကျကျပို့ပြီးရောက်လာနိုင်တယ်ပေါ့နော်နောက်တော့ကျ identify your learning style ကျွန်တော်ရဘာလဲဆိုတော့ learning style ကိုတိတိကျကျ identify တိတိကျခွဲခြားစိတ်ပြဖို့အရင်ရည်ကြည့်ရင်ကိုကျွန်တော်ရဘာလဲဆိုတော့ကျွန်တော်ရ learning style ကိုကောင်းကောင်းမသိဘူးဆိုပြီးဘာဖြစ်လဲဆိုတော့ကျွန်တော်ကိုရထိုးဘာလဲကျွန်တော်ဥမာကျွန်တော်ကြီးဒီဒီအားလေးကိုကျွန်တော်ပြန်ပြပြောမယ်ဆိုကျွန်တော်ပညာရေးစနစ်နဲ့ပြန်ပြချိတ်လိုက်အောင်ကျွန်တော်ငင်ကပညာရေးစနစ်ကဒါချက်တာပြီးဒီဟာကိုကျက်ဒါအသေးချက်အသေးချက်အသေးချက်တို့ရဲ့ learning style တစ်ခုပဲရှိရဘာလဲဆိုတော့ဒီစာဘိုက်ကြီးကျက်အဲ့ဒါကိုပြန်ဖြည့်ပြန်ကျက်ပြီးပြန်ဖြည့်ဒီဟာပဲရှိကျွန်တော်လူတွေကတယောက်နဲ့တယောက်မတူဘူးဆိုတော့ကျွန်တော်ဘူးမှမသိဆရာမကြီးကိုရတယ်နော်ကျွန်တော်မပြောပြအောင်အဲ့ဒါကြောင့်အဲ့ဒါဘာလဲဆိုတော့တယောက်နဲ့တယောက်ကဘလို့မှမတူနော်တချို့ကျတော့အဲ့လိုစကလုံးလေးနဲ့မှတ်ပြီးကျက်တဲ့အခြေအနေသူက memory ပို့ပြီးအကောင့်တချို့ကျတော့သင်ချအဲ့လိုတွက်ချက်တာတွေပါဆိုပို့ပြီးအကောင့်တချို့ကျတော့အဲ့လိုတို့ပုံကားချက်တွေနဲ့မှတ်တာပို့ပြီးအားကောင်းတယ်လို့တချို့ကြတော့လည်းအဲ့လိုအတန်အနေနဲ့အားကောင်းတယ်တချို့ကြတော့ visual ဘိုင်းနဲ့အားကောင်းတယ်လူမျိုးတောင်းတဲ့တောင်း learning style တခုမှမတူကြဘူးဗောနော်အဲ့လိုအချက်မြင့်ပတ်လို့ရရဆိုတော့ကျွန်တော် number 3ကတော့ visual လို့ခေါ်ရဲအမြင်အောင်နဲ့မှတ်လို့ရတယ်အဲပြီးတော့နောက်တစ်ခုကကျတော့ authority လို့ခေါ်ရဲကြားအောင်နဲ့မှတ်လို့ရတယ်အဲနောက်တစ်ခုကကျတော့ဒီလိုမျိုး words တွေဒီစကားလုံးလေးနဲ့မှတ်ပြီးတော့ဟာမျိုးလည်းလုပ်လို့ရတယ်ပြီးတော့ numbers တွေနဲ့မှတ်တဲ့ဟာမျိုးရှိရဲအဲနောက်တစ်ခုကကျတော့ဒီပေါ့နော်ဒီခန္ဓာကို physical ဘိုင်းနဲ့ဒီလိုမျိုးလက်တွေအငူရိုင်းနဲ့ဖတ်ဖတ်တဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုး learning style လေးရှိတယ်အများကြီးရှိရပေါ့နော်ဒီဟာလေးကကျွန်တော်ဒါဒီ learning style ဘယ်နှမျိုးရှိလဲဆိုတာလေးကိုလည်းတသက်ဗီဒီယိုလေးလုပ်ပေးထားမှာပေါ့နော်ကျွန်တော်အခုကကြာအခုအချမ်းပြီးပြောလိုက်တာဟုတ်ပြီကျွန်တော်ခုနကပြောတဲ့အချက်တွေထဲမှာအချက်၄ချက်၅ချက်လောက်ထဲမှာကိုယ်နဲ့ကိုက်နေတဲ့အချက်ရှိရအဲ့ရှာမှလည်းပေါ့ပြန် reflect လုပ်ကြည့်ငါငယ်ကစာချဲတဲ့ချိန်ကရင်ငါဒီလိုလက်တွေမြောက်ပြီးတက်တဲ့ဟာကိုငါ့ကိုတကယ်ကြီးနေတောင်းယူနေတယ်လို့ပြောခဲ့ဘူးလားပေါ့နော်အဲ့ချိန်တန်းကစာပူကြရတယ်လို့ထင်လားတချို့တော့လမ်းလျှောက်ကြနေစာရတယ်ဒီလိုမျိုးလေးရှိရပေါ့နော်ဒါကြောင့်ကိုယ့်ရဲ့ learning style ကို identify တိချာလို့တိချာဝေးပြန်ပိုင်းချပိုင်းချချိန်ကဘာဖြစ်လာလဲဆိုတော့ကျွန်တော်ရဲ့ learning style ကိုသိပြီဆိုရင်ပို့ပြီးတော့အဆင်ပြေလာတယ်မဟုတ်ဘူးကိုကသူများကဒီနီးလန်းနဲ့လုံးရမယ်ဆိုရင်ကိုကလုံးစရာမလိုဘာလဲဆိုသူများနဲ့ကိုယ်နဲ့မတူနိုင်ကျွန်တော်နဲ့သူများနဲ့တူရင်သူများရဲ့အကုန်လုံးတူလုံးနေမှာပေါ့ကျွန်တော်လောကကြီးမှာဘာဖြစ်လဲဆိုတော့တကယ်အောင်မြင်တဲ့လူတွေကသူများနဲ့လုံးဝ different ဖြစ်နေတဲ့လူတွေကြီးပဲကျွန်တော်ရ different ဖြစ်မှအောင်မြင်တာ different မဖြစ်ရင်ကျွန်တော်အောင်မြင်မှာမဟုတ်ဘူးပေါ့နော်ဒါကြောင့်ကျွန်တော်ရ learning style ကသူများနဲ့ different ဖြစ်လို့သူများနဲ့မတူလေပို့ပြီးတော့ကောင်းလေပေါ့နော်ဒါကြောင့် identify ရော learning style နောက်တစ်ခါကျ create a schedule ကျွန်တော်ရဘယ်ချိန်မှာဘာလုပ်မယ်ဘယ်ချိန်မှာဘာလေ့လာဘယ်ချိန်မှာဘာလုပ်လဲဆို schedule တိကျလောက်ထားဖို့လိုတယ်တပြိုင်တည်းအကုန်လုံး
မာဒီတက်စကိမလုံးနဲ့လို့ကျွန်တော်ပြောချင်တယ်စာလေးလာချင်ညာဥပမာကိုကအင်္ဂလိပ်စာနားထောင်နေနေဒီဘက်မှာကျတော့သမိုင်းကျန်ကျန်တယ်ဘလုံးမဖြစ်တာကျွန်တော်အုံးတော့ဘာတူးမှမလုံးတာကျွန်တော်ပြောကြပါလိမ့်မယ်ဟာမင်းဇူးဇူးမှမတွေ့ဘူးလားဟိုကလေးလေးတောင်အဲ့သူလေးသူကျွန်တော်မှမဟုတ်တာဘာလဲဆိုတော့ဒီကဘာလုံးမှတယောက်နှစ်ယောက်သုံးယောက်လောက်ပဲရှိတယ်ဒီလိုမျိုးအုံးတော့မနေအရှင်ကောင်းတဲ့သူတွေကဘာလဲဆိုတော့သူတို့ကဒီအုံးတော့မလုံးနဲ့သူတို့တကယ်ဘဝမှာအောင်းမြောက်လုံးနိုင်လားဆိုရင်လည်းသူတို့လုံးနိုင်အောင်ဘာကြောင့်လဲဆိုတော့တယောက်နှစ်ယောက်မတွေ့ဘူးလေကျွန်တော်ဟိုလောကကြီးမှာဆိုရင်ဒီတကယ်ချမ်းသာအောင်လုပ်နိုင်တဲ့သူတွေကသူတို့အချောင်းကိုကောင်းကောင်းသိတယ်သူတို့တကယ်အရှင်ဆောင်ရွက်သွားတယ်သူတို့စာတွေ့မှုသူတို့ကတကယ်လက်တွေ့သမားတွေပဲအောင်မြင်သွားပေါ့ပါအရေးမပါဘူးကျွန်တော်တစ်ချိန်လုံးစာချက်နေတော်တော်လုံးအောင်မြင်မှာဟိုဘောနော်ရှင်းတယ်ပြောမှာပေါ့နော်အဲအဲအကြောင်းမျိုးကျွန်တော်ဥမာပြောရမယ်ဆိုရင်အာကျောင်းနေပါပြီကြီးကြီးလိုက်ဒီပွားလုံငယ်ရှင်တွေကိုပြန်သင်ပေးနေစာရေးဆရာဆရာမတွေဘာလို့သူတို့မချမ်းသာရလဲသူတို့ကစာပဲသင်နေတာ theory ပဲသိတာတကယ် practical လုပ်သွားတဲ့သူတွေမှမသာအဲ့ဟောင်တကယ်စာတွေ့တွေကိုယ်လုံးတကယ် apply လုပ်သွားတဲ့သူတွေပဲလောကကြီးမှာချမ်းသာတော့ဘယ် size ဘယ်ဆရာဆရာမကိုမချမ်းသာတော့ဒီရှင်းရှင်းအဲ့ဒါလေးအသိသိချင်တယ်ပေါ့နော်ကျွန်တော်ကဘာလဲဆိုတော့လောကကြီးမှာကိုကိုယ်တိုင်တကယ်လုံးမရတာမျိုးပေါ့နော်ဟုတ်ပြီကျွန်တော်ဒီဘက်ကိုပြန်လာထည့်အောင်ဘာမှလုပ်သားရပေါ့နော်နောက်တစ်ချက်ဘာလဲဆိုတော့ကျွန်တော်ရဲ့ schedule တွေသိချာလုပ်ဖို့လိုတယ်ပေါ့နော်ဘာလဲဆိုတော့ကျွန်တော်ဒီချိန်မှာဘာလုပ်မယ်ဆိုရင်တိတိကျကျမသတ်မှတ်ထားအောင်ဆိုရင်ကျွန်တော်ကဘာလဲဆိုတော့ဟိုဒီချိန်ကျရင်မနေ့ရောက်တယ်အာခေါင်းကုတ်ပြီးဘာလုပ်ရင်ကောင်းမလဲစဉ်းစားရတဲ့ကြောင့်အချိန်မကုန်ကျွန်တော်ကဘာလဲဆိုတော့ဘယ်လိုလိုများစဉ်းစားရတယ်အမြဲတမ်းအချိန်ကုန်နေလိမ့်ရှိတယ်အဲ့တော့စဉ်းစားကြမလို့တော့ရဲ habit တွေဖန်တီးထားဖို့လိုတယ်။ဥပမာကိုကမနက်ခင်းမိုးလင်းတာနဲ့ကိုကအစာအုပ်စားဖတ်တဲ့လေ့ကျင့်လေးကိုကျွန်တော်ရဲ့ခြာရည်ထားလိုက်ပါနော်။ငါမနက်6နာရီခွန်တိုင်းမှာစာရေးမယ်။အဲ့ဒီကဘယ်လိုလုပ်လို့လဲဆိုတော့ time pause လို့ပါတော့တုံးလို့ရတယ်။ time pause ဆိုတော့တော့ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဟိုမနက်ဖြစ်ကနေပြီးတော့အဲဟို9 6ခွန်9နာရီ6နာရီခွန်တိုင်း7နာရီ9နာရီဆိုပြီးတော့ညကိုလုံးမဲ့ level တော့ဒီ9နာရီ7နာရီပေါ့ည7နာရီအဲ့လိုအချိန်တွေခြာရည်ထားလိုက်။ဥပမာအဲ့ဒါဆိုရင်မနက်9နာရီနဲ့ခွန်တိုင်းမှာကိုဘာလုပ်မလဲပြီးနောက်မှခြာရည်ခွန်တိုင်းနဲ့7နာရီမှာဘာလုပ်မလဲ9နာရီ7နာရီမှာအဲ့လိုမျိုးတေချာ time pause တွေနဲ့တေချာထားမှလို့ဆိုရင်ပို့ပြီးဟိုအလုပ်တွေ့နေကြရဖြစ်တယ် productivity ပိုကောင်းတယ်ပေါ့နော်အဲ့ဒါမျိုးဘယ်သူကပြောခဲ့ရလဲဆိုတော့ဒါဘယ်သူသုံးနေနီလန်းလဲပေါ့နော်အားလုံးမသိကြတဲ့ Elon Musk ပေါ့နော်တကယ်ကပေါင်းမှချမ်းသာတယ်ဘယ်ကြီးပေါ့နော်သူလုပ်တဲ့ time management နီလန်းပေါ့နော်နောက်တစ်ခါကျတော့ find a good steady environment ကျွန်တော်ကပါလဲဆိုတော့အဲ့ environment ဆိုတာလည်းအလကားပြောမှာမဟုတ်ဘူးတကယ်ပြောမှာပေါ့နော်ကျွန်တော်ရပါလဲဆိုတော့ကျွန်တော်ရဒီ owner ကသိသူဒီနေရာရောက်တာနဲ့ဒါလုံးအောင်ဆိုကောင်းကောင်းဒီဥမာကျွန်တော်ရေထိုးခန်းနဲ့သွားပြီးတော့အိတ်နေအောင်မဟုတ်တာဒီဂရင်ပေါ်ရောက်ရင်ဒီကောင်အိတ်ရအောင်ပဲဆိုတာဒီခေါင်းကိုနှိမ့်လိုက်တယ်ဒီကောင်အိတ်ရအောင်ပဲဆိုတာဒီဥမာဒီရေထိုးခန်းနဲ့ရောက်တာနဲ့ဒီကောင်သွားတိုင်းသွားတိုင်းရှုပေါင်းရှုပေါက်ဟဲ့အဲ့လိုမျိုးသူအောင်တော့ဒီနေရာရောက်ရင်ဒီရာလောက်အောင်ဆိုကောင်းကောင်းဒီအဲ့ချာဖလဲဆိုကျွန်တော်တို့ကဒီဟာကြောက်ခွဲခြားထားပြီးတော့စာလုံးတဲ့နေရာကြတော့ဖြစ်တယ်လို့လေ့လာနေဘယ်လို့အဆင်ပြေမလဲအဲ့တော့ဘာလဲဆိုတော့ကျွန်တော်ရစာလုံးတဲ့နေရာတေချာတိတိတခြားသတ်မှတ်ထားဖို့အရင်ရေးကြည့်တယ်ဥမာဒီစာရေးသပွဲမှာဒါလုံးမယ်ဆိုရင်တေချာဒါပဲလို့ရှောက်မလုံးနဲ့ဘာမှမလုံးနဲ့ဟိုထမင်းစားလည်းဒီဟာပဲဟိုကလုတ်လည်းဒီဟာပဲဟိုကလုတ်လည်းဒီဟာပဲဟိုကနေရာမရှိရင်တော့ချွေးချက်ဒီမျိုးပေါ့နော်တချို့ကြတော့ကျွန်တော်ဆိုလေနေရာချင်းနဲ့တော့အရင်တော့ဆိုရင်ကျွန်တော်နှစ်နေရာလောက်ထားတာဟိုကျွန်တော်ဒီမှာဆိုရင်အလုတ်လုတ်တယ်တနေ့နေရာကကျွန်တော်စာဖတ်တဲ့စပွဲလေးတခုထားတာနောက်ပိုင်းကျတော့မလုတ်ဖြစ်တော့ဘူးပေါ့နော်ဟိုအဲပစ္စည်းကလည်းကျက်လာတဲ့အတွက်အင်းကလည်းနေကျင်းနေတော့ပေါ့နော်အဲ့တော့ဘာလဲဆိုတော့ကျွန်တော်ရဲ့ဒီ environment ကိုတခြားလုတ်ထားဖို့အရင်ရေးကြည့်ရဟိုရွေးချယ်ထားဖို့လေးဒီကြည့်ရပေါ့နော်ကျွန်တော်ရဲ့ study environment နောက်ကကျတော့ break the app your study session ကျွန်တော်ကဘာလဲဆိုတော့ promotor technique ဆိုတာသုံးလို့ရတယ်ကျွန်တော်စာလေးလိုက်တယ်ဥပမာ25မိနစ်အတွင်းဒီဟာတခုပဲလေ့လာမယ်ကျန်တဲ့5မိနစ်နားမယ်25မိနစ်တခါ25မိနစ်တခါလက်နေလုပ်မယ်5မိနစ်တခါနားမယ်အဲ့လိုမျိုး၄ကြော့လုပ်ပြီးကျွန်တော်ရဲ့နိုင်ခွင့်ထားလို့ရတယ်ဒီလိုမျိုး frame နေနဲ့လဲသွားလို့ရတယ် theory အများကြီးရှိ promotor technique လို့ခေါ်တယ်ဒီကောင်လေးကိုကြောက်ကျွန်တော်ရဲ့ study session ဘာကြောက်ထားတင်တာလဲကျွန်တော်ရဲ့ own down memory ကအားစုစိုက်မှုက25မိနစ်လောက်ပဲရှိရလို့ပြောတယ်ကျွန်တော်ရဲ့ own down အားစုစိုက်နိုင်သွားအဲ့ချိန်မှာဘာလဲဆိုတော့ကျွန်တော်ငင်းငင်းကတွေ့ဦးကြပါလိမ့်မယ်ကျွန်တော်အချိန်နည်းနည်းပဲပြီးပြီတော့ तू ကပဲအထိဆုံးကစာရအဲ့ဒါပါလဲဆိုတော့ तू ကဒီ owner memory လို့လို့ပုံကောင်းကောင်းနားလေနားလေတော့ပါလဲဆိုတော့ तू အချိန်နည်းနည်းအတွင်းမှာအချိန်နည်းနည်းအတွင်းမှာအဲ့ဒါကိုပဲအောင်ဆိုင်တယ်အဲ့ဒါကိုပဲလုပ်တယ်ပြီးနားလိုက်ပြီဒီလိုမျိုးပုံစံသွားရတယ်ပေါ့နော်အဲ့ဒါကြောင့်ပါလဲဆိုတော့ကျွန်တော်ရဒီ study session လို့တေချာ break လောက်ထားမယ်ဆိုရင်ကျွန်တော်တို့ရလုံးမဲ့ချိန်မှာတေချာလောက်လုံးနားမဲ့ချိန်မှာတေချာနားကိုရောင်ရောင်ဒီရောင်မလုံးနဲ့ပေါ့နော်နောက်တစ်ခုနေကြတာပါရှိလဲဆိုတော့ကျွန်တော်ရ you study 8 steady 8လေးသုံးလိုက်ရတယ်ဘာလဲဆိုတော့တင်ထောက်ဘူးလေးပေါ့နော်အဲ့မှဆိုရင် flash card to steady guide online resource တို့ကျွန်တော်ထည့်ပေးထားတယ် flash card လေးကကျွန်တော်ဘယ်လိုပြောရမလဲဆိုတော့ကျွန်တော်ဒီမှာကြည့်ကြည့်ပေါ့နော်ကျွန်တော်ဒီမှာစာရေးလိုက်တယ်ကျွန်တော်ဒီမှာဆိုရင်ဒီနိုင်ငံခြားမှာဒီ international school အကလေးဆိုပို့ပြသိရပေါ့နော်ကျွန်တော်အခုနောက်ပိုင်းလူကလေးလေးလည်းသုံးလာပါပြီဒီမှာဆိုရင်ကျွန်တော်ပုံလေးမြင်လိုက်တယ်ပုံလေးဆွဲထားလိုက်တယ်ဒီဘက်မှာကျွန်တော်လည်းဘာရှိလဲဆိုတော့ဟို fighter human people အဲ့လိုမျိုးကြီးလိုက်တော့ဘာလဲဆိုတော့ဒီပုံကိုထိလိုက်တာနဲ့ကိုကကို meaning လေးပတ်လို့ရတယ်ကိုကအဲ့လို meaning လေးကြက်ချင်ဒီ flash card နီလန်းလေးသုံးလို့ရတယ်ဘာပြော steady guide လေးကျွန်တော်လေ့လာလို့ရဥပမာဒီ programming ဘယ်လိုလေ့လာမလဲဆိုရင်ဒီ online နေပြန်ရှာကြည့်ရမျိုး online resource လေးရှာထောင်းတာမျိုးပေါ့နော်ဒါမျိုးလေးလုံးတင်တယ်ပေါ့နော်ကိုကဟို center wire နဲ့ဟိုကလုံးနေမှာဆိုရင်ကျွန်တော်ခီးကိုကြားမရောက်နေမှာနောက်တစ်ခါကျတော့အဲ့အချိန်ရန်လုံးလောက်ပေါ့ရန်ရေးကြည့်တယ်ကျောင်းသူကျောင်းသားတွေမှာဒါကျွန်တော်ငင်ငင်ကအလကားပြောရလို့ထင်ခဲ့ဘူးတကယ်ကိုထင်ခဲ့ဘူးက
ဘယူလည်းမစားဘူး။ဟာအဲ့ချိန်ပုံမှန်ထားမထားဘူးကွာ။ဘာလို့ထားမှာလဲ။ငါညာဘက်စားချက်မသူများထက်စားဖို့ရမယ်။မရဘူးသူများထက်။ဘာလို့မရလဲဆိုတော့ကျွန်တော်တို့အုံနောက်ကတော့ဒီ8 day အချိန်ဆောင်ကကျွန်တော်တို့အုံနောက်ဖေးတဲ့အချိန်ပေါ့နော်။ရှင်းရှင်းပြောရမယ်ဆိုရင်။အုံနောက်ဖေးမဲ့အချိန်ဆိုတော့ကျွန်တော်ဒီအချိန်မှာဖြစ်တယ်လို့သုံးနေမယ်။ဘာလို့နေမလဲဆိုဘလို့မှအဆင်မပြေနိုင်ဘူး။အဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့အုံနောက်ဖေးတဲ့အချိန်လေးကိုကျွန်တော်ဘာလဲဆိုတော့တေချာနင်းနင်းအိတ်ဖို့လို့ကျွန်တော်9 night တိတိအိတ်ဖို့လို့တယ်။ကျွန်တော်ရဲ့ဘေးချိန်မှာအုံနောက်ဖေးလဲဆိုတော့ကျွန်တော် 8 day အချိန်လေးပဲဖေးရချင်းရှိတယ်။ကျွန်တော်ကတနေ့ကုန်ပြန်ပြီးဒီအုံနောက်အကြောင်းပြန်ပြီးတော့တုံးနေပါတော့။အုံနောက်အကြောင်းတုံးနေတဲ့အချိန်ကဘာဖြစ်လဲဆိုတော့ဒီကျွန်တော်ရဲ့ဒီအဲ့ချိန်မလုံလောက်တာမျိုးဖြစ်တယ်ပေါ့နော်။အဲ့ချိန်မလုံလောက်တာမျိုးဘာမျိုးဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကဘာဖြစ်လာလဲဆိုတော့နောက်ပိုင်းကျရင်ကိုကဟိုကြောင်တောင်တောင်လို့ဖြစ်လာမျိုးကြီးအေးရေးမှုကမျက်နှာကြီးညိုပြီးတော့ဘာလို့လို့အဆင်မပြေတော့စဉ်းစား decision making problem solving positive thinking ဒါတွေကအစအားလင်းအားလင်းလာမျိုးပေါ့နော်။ဒါကြောင့်ကျွန်တော်တွေအဲ့ချိန်လုံလောက်ဖို့အရင်အရေးကြီးရယ်ပေါ့နော်။အဲ့ချိန်မလုံလောက်ဆိုရင်ကျွန်တော်ပြဿနာရှိနေတာလေ။ဟုတ်ပြီ။ကျွန်တော်ဒီခုနကချက်ကိုပြန်ပြီး record ပြန်လုပ်ပေးရမယ်ဆိုရင် limitation ကကြောက်ပါလဲဆိုတော့ကျွန်တော်တွေဒီကိုယ့်ဒီ goal ကိုတည်ထားဝေပိုင်းချမယ်။နောက်ကကြောက်တော့အဲ့ goal တွေကိုပြန်ပြီး priority ခွဲမယ်။ဘယ်ဟာအရေးကြီးဆုံးလဲပေါ့နော်။ဒီ landing style နဲ့မှာဘယ်ဟာကိုပြလေ့လာတင်လဲ။နံပါတ်3ချက်ကကြောက်ပါလဲဆိုတော့ကိုယ့်ရဲ့ identify your landing style and landing style ဒီတာပြန်ပြီးသုံးဖြတ်မယ်။နောက်ကကြောက်တော့ schedule တည်ထားဆွဲပါ။အခုကကြတော့ environment ကို step step ချေတီလို့ပို့အတွက် environment လေးတရားရွေးချယ်အခုကကြတော့ကျွန်တော်ဒီဘေးချိန်မှာမလုပ်မယ်ဆိုရင် break လေးတရားထားမယ်ပေါ့နော်နားမယ်နားချိန်လေးတရားပေးမယ်အခုကကြတော့ use steady 8ဒီတင်ထောက်ကူလေးသုံးမယ်ပေါ့နော်ဒီ flash care တို့ how to ဘာလို့ဒီ google ကနေတရားရှာကြည့်ဟိုကကိုလေးလာမယ်ပါတာပေါ့နော်အင်္ဂလိပ်စာဆိုရင်အင်္ဂလိပ်စာဘယ်လိုလုပ်ရလေးလာမယ်ဒီလိုမျိုးနည်းလမ်းလေးရှာမယ်နောက်ဆုံးတစ်ခုကကြတော့အရေးကြီးဆုံး8ချိန်ပါကျွန်တော် 8ချိန်မလုံတော့ဆိုရင်ကျွန်တော်အုံနောက်ကဘယ်တော့မှထည့်နိုင်မှာမဟုတ်ဘူးပေါ့နော်ဒီအုံနောက်လေးကိုကျွန်တော်အနားပေးပါကျွန်တော်အကုန်လုံးကညာနာလောက်သားပြီးဖြစ်တယ်ကျွန်တော်ဗီဒီယိုလုပ်တဲ့အကုန်လုံးကလည်းညာသူကလည်းညာနာလောက်ဒီကျောင်းသားတို့ပါအများစုဖြစ်နေလိမ့်မယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒီမှာပဲရက်လိုက်ချင်ပါခင်ဗျအဆုံးထိကြည့်ပေးတူတယောက်ခြေသေးကိုခြေသူအများကြီးတင်ပါတယ်ကျွန်တော်ရေအကုန်လုံးမနေ့ကတည်းကပို့ပြီးရသားအောင်